အားလုံးမင်္ဂလာပါအခုလောလောဆယ်မှာဒါကျွန်တော်တို့စိတ်ဝင်စားစရာအနေနဲ့စူပါဆန်ဒေးပွဲစဉ်အပြီးမှာမန်ချက်စတာယူနိုက်တက်အသင်းကဝေကွင်းမှာဝက်ဆန်ကိုရှုံးသွားတယ်အဲရှုံးပွဲကြောင့်ပဲအခုယူနိုက်တက်အသင်းကအခုလက်ရှိအခြေအနေရတကယ်ကိုအန်တာပရက်ရှာဖြစ်သွားခဲ့ပြီးတော့မန်ချက်စတာယူနိုက်တက်အသင်းအနေနဲ့လက်လုံးမှာတော့ပြိုင်ဘက်အသင်းတွေရဲ့ပရက်ရှာပေးမှုအထူးဖြင့်လစ်ဗာပူးအသင်းရ
ောက်လျှောက်ရုံးကန်ရတယ်ပိုဆိုးတာကလွလွဲကူကူဂိုးတွေပေးရပြီးတော့အခုကျွန်တော်တို့ဗျာလီဗာပူးကိုသူတို့ဂိုးပြတ်ရှုံးပြီးတဲ့နောက်ပိုင်းမှာကြားထဲမှာဆိုရင် Forest စပွဲပဲသူတို့အဝေးကွင်းမှာနိုင်တယ်စပါးကိုတည်ကြတယ်ဒါပေမဲ့အဲ့အဝေးကွင်း run မှာ Newcastle ကို2စီးနဲ့ရှုံးတယ်စပါးကို2ဂိုးပြတ်နိုင်ပြီးတော့မှတည်ကြတယ် Brighton ကိုရှုံးတယ်အခု West Ham ကိုထပ်ရှုံးပြီးတော့သူတို့ရဲ့အဝေးကွင်းကလုံးဝကို under pressure ဖြစ်လာပြီ United နဲ့ Everton ဟာတွေ့ရာသီပိတ်ခံပြီးမှအဲ့အဝေးကွင်းအားနဲ့ချက်က Manchester United တို့က Champions League ဝင်ခွင့်ကိုစိုးရိမ်ရနိုင်လားဆိုတဲ့အချက်ပဲအခုလောလောဆယ်ဒီနေ့ရာသီအတွင်းမှာ United ကအဝေးကွင်းမှာ10ပွဲထိရှုံးထားပါတယ်အဲ့ဒီ10ပွဲကပြီးခဲ့တဲ့ရာသီနဲ့2015-16ရာသီနောက်ပိုင်းမှာတပုံစံတဲ့အဝေးကွင်းမှာအများဆုံးရှုံးတဲ့မှတ်တမ်းဖြစ်တယ် Manchester United ရဲ့အိမ်ကွင်းရလဒ်ကလုံးဝကိုပြောစရာမရှိအောင်အိမ်ကွင်းကောင်းတဲ့ဂိုးတွေသွင်းတယ်တိုက်စစ်ဆင်တယ် clean sheet တွေရတယ်ဒါပေမဲ့အဝေးကွင်းမှာ down shot အခုဆဗီယာကိုသူတို့ရှုံးနေဗျာနျူကာဆယ်ကိုရှုံးနေလီဗာပူးကိုရှုံးနေဝက်ဆန်ကိုရှုံးနေဘရိုက်တန်ကိုရှုံးနေဖောရက်စ်ဘွဲပဲနိုင်ပြီးတော့စပယ်စ်ကိုတည်ကြတယ်မန်ချက်စတာယူနိုက်တက်တို့အခုနောက်ဆုံးကန်တဲ့ဘွဲမှာဆိုအခုဂိုးမသွင်းနိုင်တာကြာပြီတောက်လျှောက်ကိုမေလာတဲ့ကိုစရောက်ခဲကနှစ်ပွဲရှိပြီဂိုးမသွင်းနိုင်လို့ယူနိုက်တက်တောက်လျှောက်စတရိုကာဖြစ်နေတယ်ဒီချက်ကမန်ချက်စတာယူနိုက်တက်တို့ concern ဖြစ်စရာဒီလိုမျိုးအခြေအနေမျိုးရာသီပိတ်ခံပြီးမှချေချော်လာတယ်အပတ်တီဆုံးရှုံးလာတယ်ပြိုင်ဘက်ကိုအခွင့်အရေးပေးတာကအဲရစ်တာဟာနဲ့ယူနိုက်တက်တို့ချန်ပီယံလိဝင်ကိုတဆိုးရင်စာဖြစ်တာဆလာအခုလောလောဆယ်မှာမန်ချက်စတာယူနိုက်တက်နဲ့နျူကာဆယ်နဲ့လစ်ဗာပူးနဲ့၃တင်းရဲ့ချန်ပီယံလိဝင်ခွင့်ကိုကြည့်ရင်ဒီ၃တင်းကလက်ရှိအခြေအနေမှာအကုန်လုံးကသူမသားကိုမသားပဲလစ်ဗာပူးရဲ့ချန်ပီယံလိဝင်ခွင့်ကလက်စစ်စီးတီးကိုအဝေးကွင်းကန်မယ်အက်စတန်ဗီလာကိုအိမ်ကွင်းမှာကန်ပြီးတော့ဆောက်ဟမ်ဗန်ကိုသူတို့အဝေးကွင်းမှာကန်မယ်လက်ရှိအနေထားအရဒါလစ်ဗာပူးရဲ့၃ပွဲဟာLeicester ကိုအဝေး Villa ကိုအိမ်ကွင်းနဲ့ Southampton ကိုအဝေးကွင်းကမယ် Liverpool ကလက်ရှိမှာ62မှတ်ရထားတယ် Manchester United က63မှတ်မှာသူတို့ရဲ့လက်ကျန်ပွဲက Wolverhampton ကိုအိမ်ကွင်းဘုံးပေါက်ကိုအဝေးကွင်းနဲ့ Chelsea နဲ့ Fulham ကိုအိမ်ကွင်းသူတို့က34ပွဲမှာတပွဲပြော့ထားတယ်ဆိုတော့သူတို့ရဲ့လက်ရှိအခြေအနေကအိမ်ကွင်း3ပွဲအဝေးကွင်း2ပွဲကန်ရမယ်တခါ Newcastle United ကအာဆနယ်ကိုရှုံးလိုက်တဲ့အတွက်သူတို့က Leeds ကိုအဝေးကွင်း Brighton ကိုအိမ်ကွင်း Leicester ကိုအိမ်ကွင်းနဲ့ Chelsea အဝေးကွင်းရှိတယ်ဆိုတော့အခုကျွန်တော်တို့ပြောချင်တဲ့အချက်ကအခုလောလောဆယ်မှာဒီ3တင်းကဘယ်သူ Champions League ဝင်ခွင့်ရနိုင်လဲ Manchester United ရဲ့အဝေးကွင်း form ကအားနည်းလို့ Champions League ဝင်ခွင့်မရနိုင်ဘူးလို့ပြောလို့မရပါဘူးသူတို့မှာတပွဲပဲကျန်တော့တဲ့အဲ့အဝေးကွင်းကအဲ့ဒါကဘုံးပေါက်နဲ့ပွဲဖြစ်တယ်ဘုံးပေါက်ကလည်းတမ်းမစင်ရဘူးတေချာလောက်ရှိသွားတဲ့အတွက် United တို့က pressure မရှိတော့ဘူးဆိုတော့လက်ကျန်3ပွဲဖြစ်တဲ့ Fulham ရဲ့ Chelsea ရဲ့ Wolverhampton ရဲ့3ပွဲကိုသူတို့အိမ်ကွင်းမှာနိုင်ဖို့လိုတယ်ဒီနေရာမှာ Manchester United အသင်းအနေနဲ့ Liverpool ရဲ့လက်ရှိ form ကိုသူတို့ကြောက်ရမယ် Newcastle ကလည်းပွဲချက်တွေဆိုပေမဲ့လက်ရှိ Newcastle ရဲ့ form က Arsenal ကိုရှုံးခဲ့တယ်Villa ကိုရှုံးခဲ့တာကလို့ရင်ကျွန်တော်ပွဲအားလုံးရဲ့ Newcastle play ကတော်တော်ကိုကောင်းတာ Newcastle က Arsenal ကိုထိုးတူတူကစားနိုင်ခဲ့တာအခုလောလောဆယ်မှာဒီ3သင်းမှာဘယ်သူ under pressure ဖြစ်မလဲ Newcastle ကလက်ရှိမှာ62မှတ်ရှိတယ် Manchester United က63မှတ်ရှိပဲ United နဲ့ Newcastle က4ပွဲစီချန်တယ် Manchester United အသင်းက4ပွဲ Newcastle က4ပွဲချန်ပြီးတော့ Liverpool က3ပွဲပဲချန်တယ်Klopp တို့က maximum အများဆုံးရနိုင်တဲ့ Liverpool ရဲ့အမှတ်က82မှတ်ပါ Manchester United က63မှတ်မှာ Liverpool ကိုကျော်ဖို့ဆိုရင်သူတို့က goal difference ရမကျော်နိုင်တော့သူတို့က82မှတ်လိုတယ်ဆိုတော့ United က63မှတ်ရတော့သူတို့လက်ကျန်၄ပွဲမှာ6မှတ်ရဖို့လိုတယ်လက်ကျန်၄ပွဲမှာသူတို့ကမဖြစ်မနေ6မှတ်အခု63ဆိုတဲ့အချက်ကြောင့်သူတို့လောက်ချက်6မှတ်ရမှာ82မှတ်ဖြစ်မယ်အဲ့ဒါဆိုရင် Liverpool လိုက်လို့မရတော့ဘူးဆိုတော့ United ကအိမ်ကွင်းမှာ Chelsea ကိုနိုင်ရမယ် Wolverhampton ကိုနိုင်ရမယ်ဒါ Fulham ကိုနိုင်ရင် OK ပြီအဝေးကွင်းဘုံးပေါက်ကိုရှုံးလဲပြဿနာမရှိဘူး Newcastle က65မှတ်ရထားတဲ့အတွက်လက်ရှိအခြေအနေအရသူတို့တင်ထားက
Newcastle in it, the pack out Libabu, Mibu, through Chama Bill, but also through a good different tartar at work. Newcastle, Puma, Brighton Party, Leicester Party, Chelsea Party, Leeds United Party, Newcastle got Chama Bill Lude, United got a Nezon Kuma Lude, they got good different day, that through the Lashi Amakuahamu Chinichao. So, the don't think about Blue Chile, Libabu, Legion, Puma, Leicester, go weak win, dances on up with Pitta, John Tegu, Kakema, with Pitta, through it, Inguin Pitta, the Villa Buega, Naimabe. We going to the song that I think dancing to one of you, Liverpool got don't was on nine to one of me. Manchester United got your legend, Liverpool nine bamla. Could have your day, Uva Hunter, Inguin, Piroma Boma, we going to Chelsea, Fu and Inguin, Napoesa, the pack of Newcastle, Brighton, ye, Leicester, ye, the Chelsea, ye, the least get waiting, ma, your nine la. So be that in your part, champion, we going to ye, legend, and the Yago Betting Yadomle. United ye we queen yanni the performance aku jadi pekan ni ma champion chala bi go twin bo yo yong kan le ya Manchester United tan ya pyatana ri ka United tu blaw thi champion league ma khat khe sim le Newcastle ka yo lechan pwe che ti ya thru twa yo champion league win kwe te cha nai o ba mla ama that phit mla Liverpool ka yo lechan thong pwe thlong ko nai bi do thru ka thik ka na tin ye ama ko sao bi lo akwin ye yu twa mla ပေးတတ်တည်နေဘလို့မြင်ကြလဲချန်ပီယံလိဝင်ခွင့်ရဲ့ရေးစကတော့ပိုပြီးထင်တာတဲ့အကျိတ်နဲ့ရှိလို့စူပါဆန်ဒေးမှာညူကာဆယ်ရောယူနိုက်တက်ရောရှုံးလိုက်တဲ့အတွက်လစ်ဗာပူးအတွက်အခွင့်အရေးအများကြီးရှိသွားသလိုမထင်မှတ်ပဲအပြောင်းအလဲတွေဖြစ်သွားနိုင်သလိုဖြေပန်းစားတဲ့နှစ်သင်းလေးလဲဝင်သွားနိုင်တယ်ပေးတတ်ဒီဘလို့မြင်ကြလဲဘသူချန်ပီယံလိဝင်မဲ့နှစ်သင်းဖြစ်မလဲကိုမမဝင်ရောက်မှတ်ချ